အစ္စံကရလာတွေကြောင်းကဘာအစင်တမတ်ချက်ဆက်နှစ်မြင့်တက်ခဲ့တဲ့မြန်မာဖူဆယ်အသင်းမြန်မာလူဝေစင်ဖူဆယ်အသင်းဟာ AFC Asian Futsal Cup 2024ပြိုင်ပွဲပြီးမှကမ္ဘာအဆင့်သတ်မှတ်ချက်12ဆင့်အထိမြင့်တက်လာခဲ့ပါတယ်။အာရှဖလားပြိုင်ပွဲမှာအုပ်စုအဆင့်ကထွက်ခဲ့ရပေမဲ့ကိုထက်ကမ္ဘာအဆင့်သတ်မှတ်ချက်ပိုမြင့်နဲ့ဒီနန်ထိုင်းတို့ကိုအကျိတ်နဲ့ရှင်ပြိုင်ကစားနိုင်ခဲ့တာကြောင့်အဆင့်သတ်မှတ်ချက်မြင့်တက်လာခဲ့တာပါ။ပြန်ဝမတိုင်ခင်ခြေစမ်းပေါ်တွေမှာလဲကမ္ဘာအဆင့်သတ်မှတ်ချက်ကောင်းတဲ့ဂူဝေးအာဖဂန်နစ္စတန်တို့လိုအသင်းတွေကိုအနိုင်ရအောင်ကစားနိုင်ခဲ့တာကလည်းအဆင့်သတ်မှတ်ချက်မြင့်တက်စေတဲ့အချက်တွေထဲမှာပေါင်ခဲ့ပါတယ်။ဧပြီလ25ရက်နေ့ကထုတ်ပြန်ခဲ့တဲ့နောက်ဆုံးစီရင်မှာမြန်မာအသင်းကအဆင့်88ကနေ66အထိမြင့်တက်ခဲ့ပြီးအာရှအဆင့်မှာလဲ15ကနေ14နေရာကိုရောက်ရှိခဲ့ပါတယ်။ဒီအဆင့်တက်မှတ်ချက်ကမြန်မာဖူဆယ်အသင်းအတွက်စံချိန်တင်အဆင့်တက်နိုင်ခဲ့တာလည်းဖြစ်ပါတယ်။ထိုင်းလူမျိုးနီးပြဗန်လဲရဲ့လက်ထက်မှာခြေကောင်းကောင်းနေပြတ်တနေတဲ့မြန်မာဖူဆယ်အသင်းကို2025စီးကိန်းအတွက်ဆက်လက်ပြင်ဆင်လေ့ကျင့်မယ်လို့လည်းသိရပါတယ်။